မင်းမင်္ဂလာပါမင်္ဂလာပါဘယ်လေးလို့ပြောရမှာလဲဘယ်လေးလို့ပြောပြစ်လိုက်နော်ဗျဆိုင်ရတော့ဒီလိုငါကိုယ်တည်းမင်းဆိုင်ရအခုဒီတိုင်းပဲလားဟုတ်ပါဘူးဒီလိုပါပဲဘာခွဲရမှာမသိလို့ဝက်လားဟုတ်လားအဝေးပပားနေရလက်ခံပြတဲ့အကြောင်းလေးပြောပြပါဦးဒါလည်းဒါအကိုအရွယ်နဲ့လိုက်တဲ့ကာရိုက်တာပေါ့အဲအကြောင်းလက်ခံပြရဖြစ်တာပါဒါပေမဲ့ဒီမှာရရတာဆိုကျွန်တော်ချစ်တာဈေးကန်းလေးစင်လာပြီလားတော်လေးသဘောကျတယ်နော်အဲ့လိုနဲ့ရရတာဟာနဲ့ဒီလိုဂရင်ဘော်လေးကပြင်လာတာနဲ့ဆိုကိုယ်တက်ဘလို့ကွာသွားတယ်လို့ပြောမလဲတကယ်အစ်စ်သွားရိုက်တာပင်တော့ရယ်ဆေးရုံအစ်စ်မှာသွားရိုက်တာဆေးရုံအစ်စ်ဆေးကန်းအစ်စ်ရှားဝင်တကယ်ထိုင်နေနေရာကိုသွားရိုက်တာအဲ့တော့ဒီနေ့မပေါ့ဂျူလီယာပေါ်ပေါ့ထားတဲ့အဖေစိတ်ကြလေးဆိုရင်အဲ့ဒါဘလို့လေးထည့်တာကဘလို့လိုချင်လို့ပြောပြမယ်အဖေတိုင်းပေါ့နော်ဒါကို့အမြင်ကတော့ဖေတိုင်းကတော့သားသမီးအပေါ်မှာထားတဲ့မေတ္တာတရားတော့ဘယ်အဖေမှပြောင်းလဲမသွားပါဘူးဒီတိုင်းပေါ့ဒါပေမဲ့ဆိုတဲ့တမီးသားသမီးရှိရှင်ရဲ့ကောင်းတဲ့သားသမီးရှိဒါပေမဲ့လည်းတမီးကတမီးပဲဒီမှာဆိုရင်တော့ဒိုင်အလော့တွေကရမ်းမိုက်တယ်နော်ကလေးတွေပြောရတော့ကိုတွေပြောရတဲ့ဒိုင်အလော့တွေကနော်ဒါလေးဘလို့ပြောမလဲတဲ့ငကူရဲ့ဇလန်ရဲ့သဘောကအဲဒီကီလိုစကလုံးနေနဲ့အိုက်တင်နေနဲ့ဖွဲ့စည်းထားတဲ့ဇလန်တစ်ခုအကူကတော့အဲ့လိုမြင်တော့အချယ်လီကိုပြောတဲ့စကလုံးတွေကမိုက်တယ်နော်ချယ်လီမြဲမဲ့အပြင်မှာမပါပဲလို့ငါမပြောတော့ဘူးဒါပေမဲ့တစ်ခုပဲရှိတာငါမိသားစုသိခါကြောက်တော့မလို့တယ်ဆိုတာဒါလေးနော်ဒါတော့အဖေတွေပေါ့နော်အဖေတွေထားတဲ့ဒါကအဲ့တော့ဒါစိတ်တခုလို့ပြောရမှာဒီ reflex တဲ့ရှင်ညာပိုင်းလေးမှာမယ်လိုဒီကစကားလာခောက်တဲ့ကျင်ဒါလေးကခံစားချက်လေးကဘယ်လိုလဲ yes sir ဆိုတော့အာမလက်မှာပြောတော့ဆိုတာလေးဒီလိုလုပ်လိုက်တာဖြစ်ပါတယ်အဲ့တော့ဟုတ်လားတမီးကြောင့်ပြောချင်တာလေတမီးကြောင့်ပြောချင်တာကိုကတော့တခြားကြောင့်ပြောမယ်ချင်လို့ပေါ့ကိုကဒါကြောင့်ပြောမယ်ချင်တမီးကြောင့်ပြောမယ်ဆိုတော့မှဒါလက်ခံလာတာဒါဒီတော့ဒါတဘောပါအဲ့တော့ကိုဆုံးမဲ့စူးစမ်းတွေ့မှုလူငယ်တွေစူးစမ်းတွေ့မှုတန်တော်တို့ဒီကျမ်းမောင်တို့ဒီမျိုးတွေစူးစမ်းအားလုံးဘယ်လိုလေးပြောမလဲကလေးတွေကစူးစမ်းအားလုံးကအများရန်ကိုတို့ကဆပ်ပုတ်လုပ်အောင်အများရန်ဒါတော့ကိုယ့်ဘက်ကပေါ့ကိုတွေကတတ်နိုင်တော့ဒါဟောဘယ်လိုကောင်းလဲကိုတို့ဘက်ကတတ်နိုင်ကောင်းတယ်ဟောက်ပတ်ဟောက်ပတ်ပေးရအောင်ဟောပါရတော့ရက်ဆော့ဆော့အနားနဲ့ပတ်ပြီးတော့ပါလိပြောချင်တာရှိတယ်ကားတွေကအားလုံးပေါ့နော်တစ်တေရောအဟောင်းတွေရောပေါ့နော်အော်အားလုံးဆွဲပြီးတော့ကျေးဆောင်ထားတဲ့ကားလေးဖြစ်တဲ့အတွက်ဒီကားလေးအခုရုံစင်းတော့မယ်ချောင်းနေဆိုရှယ်လီမင်းရမင်းအပြစ်မှာဘာတွေပဲလုပ်လို့ဘာမှမပြောလို့တခုပဲဒီမိသားစုတိတ်ခါမကြအောင်တော့မင်းတို့တိတ်လို့ပို့တို့မင်္ဂလာပါဟုတ်မင်္ဂလာပါဒီကိုလေးလားထုတ်လို့သူလည်းတိုက်တာလားဘယ်လိုလဲပြောပြောအဲဒါထုတ်လို့သူမင်းသားပါဗျာ reflex producer ကထုတ်လို့သူမင်းသားကျွန်တော် on the air ကြောပါဟုတ်ကဲ့ on the air ကြောပါဒီနေ့မှာပါဒီလို facility တက်လာတယ်ဒါကတမင်းဝတ်လာပါလားတိုက်ဆိုင်တာတိုက်ဆိုင်တာကျွန်တော်ပြောနေတာအယောင်လေးတူနေတယ်ပုံကောင်းတော့တိုက်ဆိုင်ပါတော့အတွေ့တူတယ်ဟုတ်တယ်ဟုတ်တယ်ဟိုပြောမယ်ဆိုကိုကလေးတို့ကျွန်တော်ဒီလိုပုံစံနဲ့တခါမှမမြင်ဘူးဟုတ်တယ်မလားဒါပေမဲ့အဆုံးလူလူသူကဲနေပါပဲဟာဒီကိုဘယ်လိုစိတ်ကူးတော့ဘယ်လိုဒီတဲ့ဖြစ်တာလဲကိုဆုံးမနဲ့ဘယ်လိုချိန်ဖြစ်တာလဲဟုတ်ပါဘောဘောဘယ်လိုစိတ်ဖြစ်တာလဲဟောကျွန်တော်ကိုသုံးမင်းရဲ့ရှေ့မှာရိုက်တဲ့ကားတွေတော်တော်ကြိုက်တယ်ပေါ့နော်ကျွန်တော် pressure တွေသွားကြည့်တယ်အဲဒီ flow လေးတွေတော်တော်သဘောကျတယ်အဲ့တော့ကျွန်တော်ရိုက်ချင်တဲ့ဇက်လေးပေါ့နော်ကျွန်တော်ရိုက်ချင်ဇက်လေးကဒါကုသမှုနဲ့ဆိုရင်တော့တကယ်ကိုမိုက်သွားမှာပေါ့နော်အဲ့တော့တွေးနေတာဒါကုသမှုနဲ့တိုင်ပြီးတော့ကုသမှုကလည်းအကောင်းဆုံးကျွန်တော်တို့ဒါပုံဖော်ပေးတဲ့ခါကျတော့လေယခုလိုကျွန်တော်တို့ကားလေးလက်လက်ပပလေးမှဖြစ်လာတယ်ကိုဆုံးမဘယ်လိုလဲတောင်းဆိုရတာလဲကိုဆုံးမရောသူ့ရဲ့ပတ်ပေါင်းမှုတွေဘယ်လိုတွေရခဲ့တာလဲအဲပြောမယ်ဆိုရင်တော့ဟိုဒီ reflex ကကျွန်တော်ဒီရိုက်ကွင်းစင်ကာလာတစ်လျှောက်လုံးမှာအဲလိုချင်တာဖြစ်ချင်တာမှန်တယ်မြားအားလုံးနောက်ကလည်းအကုန်ဖြည့်ဆည်းပေးတာအဲကျွန်တော်ဒါလေးဟိုသင်းမိုးကြီးငါးပေးစုငါးပေးတယ်ကျွန်တော်ဟို location မှာရိုက်ချင်တယ်ဆိုရတယ်အဲ့လို location ကျွန်တော်ဒီလူတော့ခေါ်ပေးတယ်အစားအသောက်ရပေါ့ဒါဟို production mic ကပတ်မှုမှုကောင်းလို့လေကျွန်တော်စကားကောင်းတကားဖတ်လာတာပါဗျာဟုတ်အဓိကယုံကြည်မှုပေါ့ကျွန်တော်ကျွန်တော်မှန်းတော့တာလေအခုဖြစ်ရတာလေပိဿတန်ကြတာဘယ်လိုခံစားရလဲဒီနေ့ဆိုရင်ပေါ့နော်ကျွန်တော်တို့ဒါဒီ pressure မှာတော်လူများလိမ့်မယ်လို့လည်းမထင်တော့ဘူးပေါ့နော်ဒါတကယ်ကိုဒီလိုအပိတွေအတွက်လည်းဒါကျွန်တော်တို့ဟိုပါပေါ့နော်အံ့ဩရတယ်ပေါ့နော်တကယ်ကို surprise ဖြစ်ပါတယ်ရုပ်ကြီးဒါတွေကတော့ထားလိုက်ပါဟုတ်တယ်ဟိုဒီစကလုံးတွေကဘယ်လိုတော့ကျင့်တတ်ရလဲအဓိကတော့ဆိုင်းဆမ်မှာဆမ်မအင်းကြီးဟန်ပေါ့အင်းကြီးဟန်ရဲ့စကလုံးတွေကလည်းပြောင်မြောက်တယ်
တော့ဇလန်းကလည်းဆီမလွန်နာရာဝီဒူဖြစ်တဲ့အတွက်လည်းဇလန်းကလည်းခိုင်မိတာခင်ဗျာဟုတ်ဟုတ်ဘုကောဘူတန်ချစ်ဘူတန်နာဒါပထမဆုံးဝီဖက်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်ကြည့်တာဆိုရင်လည်းအချိန်ပေါင်းများနေပြီဒီကားကိုလေအကြည့်တိုင်းကြည့်တိုင်းလဲကျွန်တော်တို့ဒါဘာဖြစ်လဲပေါ့ချိန်နဲ့တယ်ပေါ့နော်ဒီကားလေးကိုအဲ့တော့စက်ကြည့်တယ်နည်းနည်းဟိုလိုရတာလေးတွေရှိရင်ဒါကိုသမုနဲ့တိုင်ပင်ပြီးတော့အခုလိုနေတာတွေရောက်လာတော့ဒီလိုနဲ့ဖိုင်ရန်ရောက်လာလေဟုတ်ကဲ့ဟုတ်ကဲ့မှန်ပါတယ်မှန်ပါတယ်ဟာဒါလည်းပတ်သက်ပါတယ်ပြောကြည့်တယ်ဟုတ်တယ်စကားကောင်းနေလဲဒါထုတ်လို့ကိုစူးစမ်းနေပါတယ်ကျွန်တော်တို့အဲ့ခါကျရင်လဲကျွန်တော်တို့ပြည့်တဲ့အားပေးပါအောင်လို့ပြောချင်ပါတယ်နောက်ထပ်ရိုက်ထားတာအင်တော်လည်းရှိသေးတယ်ဟုတ်လားဟုတ်ပါတယ်ခင်ဗျဟုတ်ပါတယ်ကျွန်တော်လည်းအော်အင်မြောင်တကားကျင်ပါသေးတယ်ချက်ပြီးသားလာပါတော့ကိုစိုးမဒီနေ့မှာအများအားပေးကြတယ်စိတ်သာသာနေတယ်အဲ့ဒါကျင်းတဲ့ဆီကဘယ်လိုလေးခံစားရလဲ။အရင်ပြောရတာပေါ့။အရင်ပီတိဖြစ်ရပါတယ်။ပြီးတော့ဒါကျွန်တော်ဟိုကအပိုင်းစာလေးတင်ယူနေတယ်။အရင်ဟိုကမိုက်နေပြီဗျာကျွန်တော်တို့ကလေ။အခုလိုပရီးမီယာရှုံးမှာရုံပြေရုံဆိုင်အားပြီးတဲ့ပြင်လက်ခုပ်တန်တွေပဲကြာတော့ပူပြီးဝမ်းသာတာပေါ့။လက်ခုပ်တန်ကဘုဒ္ဓဘလို့လေးအားရှိတယ်။အရှင်ကျိုးစားမယ်ငါတက်ကျိုးစားမယ်ဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ကျွန်တော်တော့တော့ဒီကောင်းတဲ့ကားကြီးရိုက်ဖို့အတွက်ခွန်အားကြီးဖြစ်လာပါတော့ဒီလက်ခုပ်တန်တွေကဟောဆက်ဖို့အဲ့လိုတင်ခဲ့လာခုဒီအတွက်ဆက်ဖို့ပြန်မြင်လဲတဲ့မှာပုံပေါ်ပြီးတော့အဲ့ဒီလုပ်နေချိန်မှာလည်းတော့ဘုရားသားဟောကျွန်တော်တို့ကဒါဟောဒီဝိထုကိုမြင်နေရတာဒါစိတ်ကူးနဲ့တော်တော်လေးပုံပေါ်ခဲ့တာပါเนาะအဲ့ပုံပေါ်ခဲ့တာနဲ့အခုဒါနေရတာတစ်ဆက်ဆုံးတစ်ထည့်သိနှီးပါကြရလို့တော့ပြောလို့ရတယ်ကဲတချင်းရောဘယ်လိုလိုက်ခတ်တယ်လို့ပြောတာဒီကတော့ဒါတချင်းကတော့ဒါကိုစိုးမိုးပေါ့သူကတချင်းရွေးတာတော်တော်တယ်တန်းနဲ့လိုက်ပြီးတော့ရွေးတာကျွန်တော်လည်းတော့ကျွန်တော်တို့ဒီဟာအချင်းနဲ့ပတ်သက်ပြီးကိုနောင်မော့ကိုနောင်ရေးပြထားတဲ့ဟာလေးလည်းအရင်ကောင်းတယ်ပေါ့နော်တရားလေးကအမှန်တရားဆိုတယ်ကျွန်တော်တခါတလေမူးလိုက်ရင် Facebook ပေါ်တက်တက်ဆိုပါတယ်ဒီနေ့ဆိုပြပါ Yes so and ah ရတယ်ကျွန်တော်ကိုလေးကျွန်တော်ရတယ်ဟုတ်ကဲ့ဒီပါတယ်